ကျွန်တော်နာမည်ကျော်ဝင်းလိုင်ဖြစ်ပါတယ်ကျွန်တော်တော့ဒီ professional photographer တယောက်ဖြစ်ပါတယ်ကျွန်တော်ရဲ့ professional photo fee ဆိုတော့ကျွန်တော်ဒီ landscape photography ကိုအများဆုံးရိုက်ပါတယ်ကျွန်တော်ရဲ့ပုံမှန်အနေထားကတော့ကျွန်တော်ဒီ K2H photography workshop ဆိုပြီးတော့တပုံသင်တန်းနေလည်းပြီးပါတယ်ကျွန်တော်ဒီပုံမှန်သင်တန်းနေမှာဆိုရင်တော့ကျွန်တော်ဒီ Sony Xperia phone ကိုလည်းကျွန်တော်သုံးတယ်ဖုန်းနဲ့ကျွန်တော်ဒီကိုယ့်ရဲ့ရိုက်ရမယ့်ရိုက်ခွင့်ရိုက်ွက်တွေ frame တွေကိုကျွန်တော်ကြိုပြီးတော့နမူနာကြည့်တယ်တခါတရံမှာဆိုရင်ကျွန်တော်ဒီ long exposure ရိုက်တဲ့အခါမှာဖုန်းနဲ့ကျွန်တော်ရဲ့ဒီ Sony camera နဲ့ဒီ wifi ချိတ်ပြီးတော့ရိုက်တဲ့အခါမှာကျွန်တော်အရင်အဆင်ပြေတယ်တခါလေကြာလဲကျွန်တော်ဒီဖုန်းနဲ့နမူနာရိုက်ထားတဲ့ frame တွေကိုကြိုတင်ပြီးတော့ edit လုပ်ကြည့်တယ်ကျွန်တော်လူချင်းတဲ့အကြောင်းတွေ frame တွေကိုကျွန်တော်ကြိုတင်ပြင်ဆင်တယ်ပြီးတော့မှဒီဖုန်းနဲ့ကျွန်တော် TV မှာပြန်ကြည့်တယ်ကြည့်တဲ့အခါမှာလဲကျွန်တော်လူချင်းတဲ့ frame အကြောင်းတွေရပြီဆိုတော့မှကျွန်တော်ရဲ့ camera အကြီးနဲ့ရိုက်ကျွန်တော်တုံးနေတဲ့ကာလတစ်လျှောက်မှာပေါ့ကျွန်တော်ဘာတစ်ခုသွားတွေ့လဲဆိုတော့ဒီဖုန်းလေးနဲ့တခါတလေကြာရင်ဒီ family ပေါ့ကျွန်တော်ဒီ shopping သွားတယ်ဈေးဝယ်သွားတယ်မုတ်သွားစားကြတယ်စားကြတဲ့အချိန်မှာတချို့နေရာလေးကြာ landscaping နေအရန်လှနောက်တော့ကြာဒီ night photography ရိုက်တဲ့အခါမှာဒီဖုန်းနဲ့ရိုက်ကြည့်တဲ့အခါမှာသူ့ရဲ့ဒီ exposure ပေါ့ရှင်းနောက် balance ကောင်းတာတွေတော်တော်လေးအဆင်ပြေတော့တွေ့ရ resolution ကောင်းတဲ့အတွက်ဒီ low light လို့ခေါ်တဲ့အလင်းရောက်နည်းနေတဲ့အောက်မှာတော့မှသူ့ရဲ့ reset တွေကကြည်လင်ပြတ်သားစွာတွေ့ရအဲ့တော့ကျွန်တော်ဒီကျွန်တော်ရဲ့မိသားစု lifestyle နဲ့ကျွန်တော်မိသားစုရဲ့အမတ်တရအကောင်းဆုံးပုံလေးတွေကိုကျွန်တော်ရိုက်တဲ့အခါမှာဒီဖုန်းလေးရဲ့မထင်မှတ်လောက်အောင်အားသာတဲ့ resolution နဲ့ကျွန်တော်တို့တော့တကယ်အမှတ်တရပါပဲ။အဲ့တော့တော့ဒီဖုန်းဟာဆိုရင်ကျွန်တော်နဲ့အများနဲ့အတူတူနှီးပါရှိနေတဲ့အခါမှာကျွန်တော်တို့တော်တော်လေးအသုံးဝင်နေအဆင်ပြေတာကိုလည်းတွေ့ရတယ်။အားလုံးကကျွန်တော်ဒီ Xperia ဖုန်းဟာဆိုရင်ကျွန်တော်နဲ့ကျွန်တော်ရဲ့မိသားစု lifestyle မှာတော့တော်တော်လေးအဆင်ပြေတာတော်တော်လေးအသုံးဝင်တာကိုတွေ့ရပါတယ်။ဓာတ်ပုံနုပညာကိုချိမြှင့်နေတဲ့လူတွေအတွက်ကျွန်တော်ဒီဓာတ်ပုံကိုချစ်တက်လာအောင်ဓာတ်ပုံအောင်ညံ့ထိုးတက်လာအောင်တံမိုးထထလာအောင်တည်တည်တည်တိုက်တဲ့ဤပညာတွေကိုကျွန်တော်အပေါင်းဆုံးဖြန့်ဝေသွားဖို့ကျွန်တော်မှလည်းအစီအစဉ်တွေအများကြီးရှိပါတယ်ကျွန်တော်ကြိုးလဲကြိုးစားနေတယ်စူဆောင်းထားတာတွေလည်းအများကြီးရှိတယ်ဒါကြောင့်ကျွန်တော် Xperia ကိုသုံးတာပါ